မင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့မြို့ပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်စီးပွားရေးပြောင်းသွားပြီဆိုပြီးဖြစ်ပျော်ရှင်ရှင်အကျိုးရင်းရောင်းနေကြတဲ့မြတ်သူတို့ဇနီးမောင်နဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရဲ့မြတ်သူတို့ကတော့ အမတီဘူးတိုးဆောင်တယောက်ဖြစ်ပြီးလိုက်စီလေးလုံးနေရှိသူပါပရိသတ်တွေချဲ့ရတဲ့မြတ်သူတို့ကတော့အေဂျင့်တည်ငင်လုံးသူလေးဖြစ်ပါတယ်စကားပြောရမှာရင်းရင်ကြကြနဲ့နှဝင်ချွန်ပြောတတ်သူမို့လူတိုင်းရဲ့အချက်ကိုရရှိထားတာပေါ့ခင်ဗျာလုံးခဲ့တဲ့ရပိုင်းကမှာပြန်လဲလွတ်မြောက်လာတာဖြစ်ပါတယ်ဒီကနေ့မှာတော့မြတ်သူတို့လင်မယားကတော့အကျော်ပန်းနဲ့ဇေယျရောင်းရင်စားလဲစားရင်ဆိုပြီးစားနောက်လာခဲ့တာပ
그냥.